Welcome back everybody. Basic computer networking tutorials 13. အဲ့တော့ previous tutorial တုန်းကကျွန်တော်တို့ AS autonomous system who is recommend ကိုလေ့လာရင်းနဲ့ AS ဒီကို autonomous system ဆိုတာဘာလဲဆိုတော့ကျွန်တော်တို့အကြမ်းမြင်သိလောက်ပြီအဲ့တော့ဒီမှာကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ဒီ internet service provider company တစ်ခုဖြစ်တဲ့General Mobile Teleport ကိုဒီမှာ example သုံးပြီးတော့လေ့လာကြည့်အောင် internet မှာthe AS18399 အဲ့ဒါသူကဘာလဲဆိုလို့ရှိရင်ဒီ autonomous service internet ဆိုတာအချိန်မြင်ပြောလို့ရှိရင်ဒီကမ္ဘာရှိ service provider တစ်ခုနဲ့တစ်ခုချိတ်ဆက်ထားတဲ့ spider web လိုမျိုးကြီးမြင်တယ် social cat နေပြီးတော့ spider web လိုမျိုးချိတ်ဆက်ထားတယ်လို့ကျွန်တော်တို့မြင်လို့ရတယ်ဒီမှာဆိုရင် AS18399 ကဘယ် internet service provider နဲ့ချိတ်တယ်သူကနေမှဘယ်သူနဲ့ချိတ်ထားတယ်သူက social cat ဟုတ်ပြီနော်အဲ့တော့ computer network engineer တယောက်အနေနဲ့ဆိုလို့ရှိရင်ဒီ tools ကိုသိရမယ်ဟုတ်ပြီအဲ့တော့ဒီမှာဘာလဲဆိုလို့ရှိရင်ဒီမှာကြည့်မယ်ကျွန်တော်ဒီမှာ internet မှာ bgp.he.net ဆိုပြီးတော့အဲ့ဒီ website ကိုသွားလိုက်မယ်ခုန AS18399 ဆိုရိုက်ထည့်လိုက်မယ်โอเคအဲ့မှာဟုတ်ပြီနော်အဲ့မှာဆိုလို့ရှိရင်စပြီးတော့တက်လာပြီသူကဒါAS18399 General Mobile Teleport Company Limited အဲ့မှာသူရဲ့ဒီမှာနောက်ပိုင်းတိုင်းကျွန်တော်တို့လေ့လာမယ်BGP graph for AS3899 18399ဒီဘယ်သူနဲ့ချိန်ထားလဲ1313222 or this stay General Mobile Teleport အဲ့ဒါနေပြီးတော့ဘယ်သူနဲ့ဆက်ချိန်ထားလဲဆိုရင်မြန်မာ Post Tele အဲ့ဒါ MPT 445558နဲ့ချိန်ထားတယ်ဒီကနေပြီးတော့ internet service provider 1 2 3 4 5ခုနဲ့ထပ်ချိန်ထားတယ်အကြည့်ကြည့်မယ်ဆိုရင် NTT America ဒါဆိုရင် China Telecom ဒါဆိုရင်တခြားနောက်ထပ် internet P Telecom ဒီမှာအများကြီးနဲ့ထပ်ပြီးတော့သူတို့ချိန်ထားတော့တွေ့ရတယ်အဲ့တော့အဲ့မှာကြည့်လို့ရှိရင်ဥပမာဆိုပါစို့ထပ်ပြီးတော့ကျွန်တော်ဒီမှာတစ်ခုထပ်နှိပ်လိုက်မယ် NTT America ပေါ့နော် okay ဒီကောင်နှိပ်လိုက်ဟုတ်ပြီ okay ဒီမှာဆိုဒါခုနကဟဲ့ဒီမှာ NTT America ဒီဘယ်သူနဲ့ထပ်ချိတ်ထားလဲအများကြီးပဲဟုတ်ပြီနော် Quas level 3 okay အများကြီးနဲ့ထပ်ချိတ်ထားတယ်ဟုတ်ပြီနော်အဲ့တော့ internet ကြီးက spider web ပုံစံမျိုးပဲဆိုတော့ကျွန်တော်တို့ဒါအခုဆိုရင်သဘောပေါက်လောက်ပါပြီဒီ AS autonomous system ဆိုတာဘာလဲဆိုတော့ကျွန်တော်ဒီဟာလေးဒီ two stage ကြီးနဲ့သဘောပေါက်လောက် right အဲ့တော့ okay so right ဒီနေ့မှာထပ်ပြီးတော့ကျွန်တော် graph v4 v6 ဒီဟာလေးထပ်ပြီးတော့ကျွန်တော်လေ့လာလို့ရတယ်เนาะ yes 18399ကိုကျွန်တော်ပြန်သွားကြည့်မယ်ပြန်သွားပြီးတော့ဒီမှာ prefix ဆိုတာဘာလဲဒီမှာကျွန်တော်တို့သိခဲ့တဲ့ IP address ဟုတ်ပြီနော်ကျွန်တော် teleport okay ဒါကျွန်တော်တို့မြန်မာနိုင်ငံရဲ့ IP address တွေသူတို့ဘယ်သူတွေနဲ့ PL လောက်ထားတယ် okay ကျွန်တော် teleport AS13132 Skynet MPS blah blah who is command နဲ့ကျွန်တော်လေ့လာခဲ့ okay ကွာဒီမှာ IRR ဖြည်းဖြည်းချင်းကိုယ့်ဘာကိုလေ့လာလို့ရဟုတ်ပြီနော် all right so see you on the next tutorial